Redmi Phone တွေမှာစလုံးအကြီးအသေးကိုပြောင်းမယ်ပြီးရင်ကျွန်တော်တို့ font တွေကိုပြောင်းကြည့်မှာဖြစ်ပါတယ်စလုံးအကြီးအသေးဘယ်လိုပြောင်းရလဲဆိုတာနေတဲ့မိတ်ဆွေအများအတွက်ဖြစ်ပါတယ် setting တွေကိုဝင်ပြီးတော့ကျွန်တော်တို့ဒီ display နေရာကိုဝင်ရမှာဖြစ်ပါတယ်အပေါ်ဆွဲတင်လိုက်ပါဒီမှာကျွန်တော်တို့ text size ဆိုတာရှိပါတယ်စာလုံးရဲ့အရွယ်အစားဖြစ်ပါတယ်ခင်ဗျာအဲ့ဒါလေးကိုတစ်ချက်ဝင်ရမှာဖြစ်ပါတယ်ကျွန်တော်တို့ site ကမိတ်ဆွေကြိုက်တယ်လို့ကြီးချဲ့လို့ရပါတယ်ပြန်ပြီးအသေးပြန်ရှင်းမယ်ဆိုလည်းဒီလိုချဲ့လို့ရပါတယ်ကျွန်တော်တော့ဒီလောက်တော့မှာပဲထားလိုက်ပါတယ်ခင်ဗျာအကယ်မိတ်ဆွေကဟောဒီfont ကိုပြောင်းနေတယ်ဆိုရင်လည်း font နဲ့ကိုဝင်လိုက်ပါကျွန်တော်ဆိုရင်ဒီမှာပန်းစာလုံးလေးလိုထားတာဖြစ်ပါတယ်ကျွန်တော် default အနေနဲ့ပြောင်းလို့လည်းရပါတယ်ကြိုက်တဲ့တခြား font လေးတွေကိုလည်းကျွန်တော်ပြောင်းလို့ရပါတယ်ခင်ဗျာဒီမှာသူ font တွေပါလာပြီဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ဒီထက်မှာနှစ်သက်တဲ့ font လေးတစ်ခုကိုရွေးရမှာဖြစ်ပါတယ်ဒီ border ကဒီ snappy dresser ဆိုတဲ့ဟာလေးကိုကျွန်တော်ရွေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒါလေးကိုကျွန်တော် apply လုပ်ရမှာဖြစ်ပါတယ်ဒါဆိုရင် apply သူလုပ်နေပါပြီပြီးရင်ကျွန်တော် reboot ပြန်လုပ်ရမှာဖြစ်ပါတယ်ခင်ဗျာဒါဆိုလို့ရှိရင်ကျွန်တော်တို့ဖောင်းဟာပြောင်းသွားမှာဖြစ်ပါတယ်